มยาซาบิดาอจุนอาจารย์นี่กูซาบูบาดล่ะไอ้นี่ตุมยาลุบเป็ดท่าเรซาจุนซาจันนี่กูตะเกเบซาหนีจาราดิชีบาเรชิเสียก้าวเนี่ยที่อมูทมีนามเองก็เอเวลินเบ้ဖြစ်ပါတယ်เอเวลินဟာမာရိုနေကလွန့်ပြစ်လိုက်တဲ့အရာတွေကိုရောင်းပြီးလမ်းပေါ်မှာအမျက်ရှာနေတာပဲဖြစ်ပါတယ်သူမမှာကလေး9ယောက်ရှိပါတယ်သူမရဲ့ကလေး9ယောက်ကိုကောလိတ်ကိုပို့ပြီးတော့သူမကဒီအလောက်ကိုလှုပ်ပြီးဝင်ငွေရနေပါတယ်သူမဟာသူများတွေထက်တောင်ပတ်စံပူရှာနိုင်ပါသေးတယ်ကျွန်တော်ခင်ဗျားတို့ကိုစိတ်ခံစားချက်နဲ့ပတ်သက်လို့အားကြစရာကောင်းတဲ့မနီလာမြို့ရဲ့စင်ရဲသားရက်ွက်လေးမှာနေတဲ့ဒီနေရာလေးထဲမှာသူမရဲ့ဘဝစကြောင်းကိုဒီခီးစဉ်တစ်လျှောက်လုံးမှာပြောပြမှာဖြစ်ပါတယ်ဖျားကြီးယူခါသွားလာအောင်ပဲဒီဟင်းရာလေးကဒီနေရာတွေဟာကျွန်တော်ပုံမှန်စားနေကြပါပဲဒါပေမဲ့ဒီဟင်းရာလေးကစားလို့ရမယ်ဆိုတာကိုပေါ့တင်သိတဲ့အတိုင်းကျွန်တော်ရင်ထဲမှာကျွန်တော်အမြဲလာနေနေကြအကျိန်90ထက်ကြော်တဲ့အထဲမှာမှဖလက်ပိုင်းမှာထူးကြတဲ့နေရာလေးရှိနေပါတယ်မမျော်လင့်ပဲကျွန်တော်ဒီမှာပဲလက်ထပ်ဖြစ်ခဲ့ပါတယ်ခမည်းနန်းလို့ရပါပြီဒါပေမဲ့တခြားရဲ့တစ်ဖက်မှာတော့လက်ဆက်တန့်ရှင်းတဲ့လေးကောင်းလေးတန့်ကိုရှူရင်းပျော်စရာကောင်းတဲ့ကမ်းခြေတွေနဲ့အရသာရှိတဲ့အချက်အပြုတ်တွေရှိပါတယ်ဒီနိုင်ငံမှာမနီလာမြို့ဟာကဘာပေါ်မှာတောက်ပါထင်ရှားပြီးလူနေထူထပ်တဲ့မြို့ပဲဖြစ်ပါတယ်။မြို့ထဲမှာအိမ်တွေကမရွေမတွက်နိုင်အောင်ပါပဲ။ဒေါင်တွေဒေါင်တွေမှာအိမ်တွေအများကြီးရှိပါတယ်။ဒါပေမဲ့ဒီမြို့ထဲမှာတကယ်ကိုအမှန်တကယ်ဝမ်းနည်းစရာကောင်းတဲ့နေရာတွေလည်းရှိပါတယ်။မနီလာမှာလူဦးရေဟာတန်း30ကျော်ရှိပြီးအဲ့ဒီလူတွေကကဘာပေါ်မှာအကြီးဆုံးမြို့ကြီး10မြို့ထဲမှာဒီမြို့ဟာအပါအဝင်ဖြစ်ပါတယ်။လူနေအရန်ကိုထူတက်ပါတယ်မြို့ရဲ့တဝက်ခါစင်ရဲသားတွေညပါတယ်သူတို့ဟာတစ်နေ့ကို3ဒေါ်လာအောက်ပဲဝင်ငွေရှိပါတယ်စင်ရဲသားဥယျကစေတန်းလောက်ရှိပါတယ်ကျွန်တော်မနီလာရဲ့စင်ရဲသားရက်ွက်လေးကိုအလဲထွက်ခဲ့ပါတယ်ကျွန်တော်တငယ်ချင်းအရဝင်နဲ့အတူတူပါပဲဒီစကြောင်းလေးဟာကြီးမာပြီးအန်ရဲ့အရှိဆုံးတွန်ဒူးလို့ခေါ်တဲ့ဒီရက်ွက်လေးမှာတကယ်ပဲဖြစ်ပြန်နေပါဗျ။ပရိသတ်ကြီးတို့မြင်ပါလိမ့်မယ်။ဒီနေရာမှာလူဦးရေတသန်းလောက်နေထိုင်ပါတယ်။နှစ်မိုင်ပတ်လည်ထက်နေတဲ့နေရာလေးဖြစ်ပါတယ်။ဒီမြို့ကလေးနာမည်ကတွန်ဒူးလို့နာမည်ပေးထားပါဗျ။တွန်ဒူးမှာအန်ရရှိတဲ့ဂိုင်းအမျိုးမျိုးနဲ့မူးယစ်ဘေးမြင်တွေ၊ကပိုက်နိုင်တွေရှိတယ်လို့သတင်းထွက်ပါတယ်။ဒီဟင်းလျာကပပတ်လို့ခေါ်ပါတယ်ဒီဟင်းကိုအမျိုးသမီးတယောက်ကမာရိုနေစာရနေပြီးတော့ယူပြီးအဲ့ဟင်းတွေကိုပြန်ပြီးတော့ချက်ပြီးရောင်းပါတယ်လမ်းပေါ်မှာစွန့်ပစ်ထားတဲ့ဟင်းတွေပဲဖြစ်ပါတယ်ကျွန်တော်တာဝန်ကဒီအစားအစာတွေလွန့်ပစ်ပစ္စည်းအကျဉ်းအကျန်တွေဟင်းအဖြစ်ဘလို့ပြောင်းလဲလာတယ်လဲပြီးတော့ဘယ်သူတွေကရောင်းလဲလို့ရှာဖွေมาဖြစ်ပါတယ်ဒီဟင်းရောင်းတဲ့နေရာကိုကျွန်တော်တို့ရောက်ပါပြီ။ပီရင်းကအစားအသောက်ဖန်တီးရှင်ဖူဘလော့ဂါချီဝီနဲ့မိတ်ဆက်ခဲ့ပါတယ်။ချီဝီကဒီအကြောင်းတွေကိုပြောဖို့ကျွန်တော်ကိုအကူအညီပေးပါတယ်။သူကကျွန်တော်ကိုလမ်းညွှန်ပေးมาဖြစ်ပါတယ်။ဘယ်လမ်းမှာရှိတယ်ဆိုတာကိုပေါ့။ကျွန်တော်တို့နှစ်ယောက်သားနဲ့ကင်မရာမန်မိုက်နဲ့အတူတူလာခဲ့ပါတယ်။တကယ်အမှန်တရားစကြောင်းလေးပါပဲအမှန်တကယ်ကြေခွဲထိတ်လန့်အံ့ဩပဲကောင်းတဲ့နေရာလေးပါကျွန်တော်တို့အပြင်မှာကားကိုဒီနေရာမှာပဲရက်ခဲ့ပါတယ်အမိုက်တွေးရဲ့အနံ့ကအယံကိုနမ်းပါတယ်အယံကိုယူသွတ်လောက်အောင်ပါပဲခမည်းအနံ့ဇိုးတွေနမ်းတယ်မလား Welcome to Habilam Tondu တွန်ဒူးမှာကြိုဆိုပါတယ်တွန်ဒူးဟာမနီလာမြို့ထဲမှာစင်ရဲသားလူမှုအတိုင်းဝိုင်းလို့တင်စားရမယ်အစားပျော်ရွှင်စားနေရာလေးတစ်နေရာအဖြစ်ခေါ်ကြပါတယ်ဒီနေရာကလူတွေဟာပျော်ပျော်ရွှင်ရွှင်နေကြပါတယ်လူတိုင်းဟာပြုံးပျော်နေကြပါတယ်ခမည်းဒီကိုရောက်လို့ရှိရင်ခမည်းရဲ့ခြေလိုင်းနိုင်ဟာပျော်နေရမယ်ဘာကြောင့်လဲဆိုတော့လူတိုင်းဟာပျော်ပြီးပြုံးနေကြလို့ပါပဲမနက်ကတော့6နာရီ45မိနစ်ရှိနေပါပြီ။လူတွေကအပြင်ကိုထွက်ပြီးအလုတ်အမျိုးမျိုးနဲ့အလုတ်များနေကြပါတယ်။ကျွန်တော်လည်းမသိပါဘူး။တနင်္ဂနွေမနက်မှာသူတို့ဘယ်သွားလဲဆိုတာကိုပေါ့။မနက်စားကိုသူတို့ဒီလိုချက်ကြပါတယ်။ဒီမှာရှိတဲ့လူတွေဟာအမိုက်တွေထဲမှာနေနေကြပါတယ်။
จีมาเรอำมาปงจีเทมาบ่จโนดีดังมาขนาดน่าไล่เดอย่าอาลองหาเมาแม่หนีดาบาเบชูละเอาเมอย่าอาลองหาดีมาเมาไม่หนีบาเรตะเกเวแมนิลาမြို့เยอย่าอาลองกูปิ้วเต้ถ่ท่าเดနေရာလေးပဲဖြစ်ပါတယ်ဒီနေရာမှာအင်တာနက်မလိုဘူး Wi-Fi မလိုဘူး Coin ထည့်လိုက်တာနဲ့တပြိုင်နက်ခမားကွန်ပျူတာသုံးလို့ရပါပြီဒီကွန်ပျူတာဆိုင်ရဲ့ဘေးနားမှာဆိုင်သေးသေးလေးရှိပါတယ်အဲ့ဒီဆိုင်လေးမှာတရေစာလေးတွေဝယ်လို့ရပါတယ်ဒီနေရာမှာအကြံအဖန်လုပ်လို့ရတဲ့စီးဝါးရေးတွေလည်းအများကြီးရှိပါတယ်ဒီမှာကာရာအိုကေဆက်တွေကိုတေးငယ်တဲ့ရင်လေးပေါ်မှာတင်ထားတာကိုလည်းတင်တွေ့ရပါပါကျွန်တော်တို့နောက်မှာစင်ရတာဘီလီယက်ခုံလေးတစ်ခုရှိပါတယ်။သူတို့ကတော့ပျော်ပျော်ရွှင်ရွှင်ကစားနေကြတာပဲဖြစ်ပါတယ်။ခမည်းမမာဆယ်တွေအလောက်တောင်းသလား။ခမည်းအသက်ဘလောက်ရှိပြီလဲ ?90 ပါ။ခမည်းအသက်90နဲ့ကောင်းတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတာပဲ။အရာအားလုံးဟာအမိုက်တွေနဲ့ပြည်နေပါတယ်။ကျွန်တော်တို့ရှောက်လန်းတလျှောက်အမိုက်ကားတွေအမိုက်ပုံးတွေပွနေတာကိုတွေ့ရမှာဖြစ်ပါတယ်။လေထဲမှာနံစော်နေတဲ့အနံ့တွေနဲ့ပါဒီဟာတွေကစားစရာတွေမကပါဘူးပြန်လေသုံးဖို့ပြုပြင်ဖို့ပစ္စည်းအများကြီးပါမယုံနိုင်လောက်အောင်ပဲဖလာပိုင်ထဲမှာကျွန်တော်နေပါတယ်စင်ရဲသားနေရာတွေများပါတယ်ဒါပေမဲ့ဒီနေရာကကျွန်တော်အတွက်အစိမ့်တသက်ပါတင်တိတဲ့အတိုင်းပဲကျွန်တော်လျှောက်တဲ့လမ်းတစ်လျှောက်သူတို့ကျွန်တော်တို့ကိုပြုံးပြနေပါတယ်ဒါကြောင့် Happy Land ပျော်စရာနေရာလို့တင်စားကြတာဖြစ်ပါတယ်ကျွန်တော်အလေသွားခဲ့တဲ့နိုင်ငံတွေထဲမှာမှဒီနိုင်ငံလေးဟာတခုဖြစ်ပါတယ်ပတ်စံနဲ့ပျော်ရွှင်မှုကိုဝယ်လို့တော့မရပါဘူးတင်သိတဲ့အတိုင်းပဲလူတွေဟာဒီမှာတော့စင်းရဲပေမဲ့ပျော်ပျော်နေကြပါတယ်ချမ်းသာတဲ့နေရာဖြစ်တဲ့ဘောလီဝုဒ်ဟောလီဝုဒ်ထဲမှာဘီဗာလီဟေးဆိုတဲ့နေရာမှာအနောက်နိုင်ငံတွေကသူတို့မှာပြဿနာတွေတော်တော်ရှိတယ်စိတ်ပီစုမှုတွေလည်းသူတို့မှာရှိတယ်မိသားစုပြဿနာတွေလည်းရှိတယ်ဘာပဲဖြစ်ဖြစ်တင်သိတဲ့အတိုင်းဒီမှာကစင်းရဲပေမဲ့ကြည်နဲ့ပျော်ရွှင်နေကြပါတယ်သူတို့တွေဟာအလွန်ကောင်းကြတယ်သူတို့မိသားစုအပေါ်တငယ်ချင်းတွေအပေါ်အရာရာအားလုံးအပေါ်ကူပေါ့ပျော်ရွှင်တဲ့ဘဝလေးတွေရှိကြတယ်ကျွန်တော်ဒီ message ပေးပါရစေလူဘဝကြီးမှာကောင်းကောင်းနဲ့ပျော်ပျော်ရွှင်ရွှင်နေသွားကြပါလို့နောက်ဆုံးကျွန်တော်တို့ Evelyn နဲ့တွေ့ပါပြီသူမဟာပပဘီယံမာလို့ဒီနေရာမှာကြော်ကြပါတယ်။သူမဟာပျော်ရွှင်စွာပဲကျွန်တော်တို့ကိုပတ်ဝန်းကျင်တစ်လျှောက်ကိုလိုက်ပြပါတယ်။ကျွန်တော်တို့ကိုခေါ်သွားပါတယ်။သူမရဲ့အိမ်ထဲကိုပေါ့။သူမဟာအမိုက်ကနေပြီးတော့ရရှိထားတဲ့ဒီအစားအသောက်တွေကိုဇပွဲပေါ်ကိုစားလို့ရအောင်ဘလို့လုပ်လဲဆိုတာကိုအဆင့်50နဲ့သူမကရှင်းပြပါတယ်။နံပါတ်1အဆင့်ကတော့မဖွင့်ထားသေးတဲ့အမိုက်ထုတ်တွေကိုလူတူးစီရနေပြီးတော့ဂျိုလီဘီနဲ့မက်ဒေါ်နန်ကစားကျွင်းစားကြံတွေကိုရပါတယ်မနီလာမြို့ထဲမှာရှိတဲ့အမျိုးမျိုးသောအမိုက်ပုံလမ်းကြောင်းနေရာမှာတဆင့်ဒီအစားအသောက်တွေကိုရတာဖြစ်ပါတယ်စားကျွင်းစားကြံတွေဖြစ်ပါတယ်အဲ့စားကျွင်းစားကြံတွေကတွန်ဒူးတွေကိုရောက်လာပါတယ်တွန်ဒူးတွေကကြီးမားတဲ့အမိုက်ပုံအိတ်ကြီးတွေကိုပေါ့ဒီမှာအဗလင်းနဲ့သူမရဲ့အကူဝယ်လီတို့ကဒီအပိုင်းအစာတွေကိုလိုက်စုနေပါတယ်မနေ့တိုင်းမချက်မပြုတ်ခင်ဒီနေရာမှာဒီကြက်သားအတူအစာလေးတွေကိုသူမတို့ကလိုက်ကောက်ရပါတယ်ကျမကတော့မြင်တဲ့အရာတိုင်းကိုကောက်တယ်ဒီအမိုက်အိတ်ထဲရနေပေါ့တချို့တွေကပလတ်စတစ်တွေကိုအစာအစာတွေပေါ်ကိုခြံခဲ့ကြတယ်ဒီအစာအတော့ကြက်သားတွေကတော့ဂျိုဘလီနဲ့မက်ဒေါ်နန်ကရတဲ့ကြက်ကြောစားကျွင်းစားကြံတွေပါပဲတပတ်ကိုခမားဘဏ္ဍရအလုပ်လုပ်လဲနေ့တိုင်းမှာပဲဘဝရက်တည်ရေးအတွက်ဒီလိုလောက်တာဘဏ္ဍနဲ့ရှိပါပြီလေတနေ့ဖဲရှိပါသေးတယ်ဒီမှာတွေ့လားဂတ်တူဆက်ကူတွေအိဟာတွေကနေဝင်ငွေရတာပဲဂတ်တူရောင်းတဲ့ဆိုင်မှာပြန်ရောင်းနေတကီလိုကို5ပဲစုရတယ်ကျွန်တော်တွေ့တဲ့စားကျွင်းစားကြံတွေပါဂျိုလီဘီနဲ့မက်ဒေါ်နန်ကနေရတာပါအဲ့ဒီစားကျင်းစားကြံတွေကိုကျမတို့ကတော့လွယ်လွယ်ကူကူချက်ပြုတ်ကြတယ်သူမကပြောတယ်အရန်ကိုစားကောင်းနေတဲ့အဗလင်းရဲ့အလုပ်သမားဝီလီပဲဖြစ်ပါတယ်ဒ
ดีกาลูรีกาเนื้อเส้นสาบุอันเย่ชาพุยนิจาบาร์เร่ปุ่มมาสาสารีเนชิยินสิตตารากูฮุยจาบาร์เร่ตันนี่กูสาเซกาต้องเซยูบีชิบาร์เร่ดีมาเนื้อลูรีกาสาราลาฮอบาร์เร่ลูรายสาลาจาบาร์บีตาฮาโยยาปะปะสาจินตมิวผิดลาบาร์เร่ดีโลสาจินฮาย่าซูนี่80ยานี่90เนี่ยซ่าล่ะเว้ဖြစ်ပါတယ်จัญญงงๆกระเร่ก็ดาก็ยูยาลูเว้ဖြစ်ล่ะပါတယ်ဒါပေမဲ့ဒီလောက်တော့မများဘူးပေါ့ยูยาซานี่တစ်မျိုးဖြစ်ล่ะပါတယ်ဘာကြောင့်လဲဆိုတော့အဓိကကဒီမှာစားဝင်နေရေးကအကုန်လုံးစွန့်ပြစ်အမိုက်ပုံထဲမှာဖြစ်နေလို့ပါပဲသူတို့ကတော့ယုံကြည်ကြတယ်ပိုက်ဆိုင်ကိုအမိုက်ထဲရနေရတယ်လို့ပေါ့ဒီစားအတော့အပြင်အခြားအလုပ်တွေလည်းရှိပါသေးတယ်မနီလာမြို့အနှံ့ကိုရှောက်သွားပြီးအမိုက်တွေကိုအိမ်တွေရစီကနေယူသူတို့ဟာပလတ်စတစ်တွေဂတ်တူစက်ကူတွေပလတ်စတစ်ကော်ဘူးတွေရေတံဘူးတွေကိုစုပြီးရောင်းကြတယ်အခြားဝင်ငွေရတဲ့နီးတွေပါပဲတနေ့ကိုဘလောက်ရလဲတန်ရှင်းရင်ငွေအတက်ကိုဘတ်ဆို1000ရပါတယ်ဂျီဝီကကားစီသွားနေပါတယ်ကားရထားတာအစင်မပြေပြေမပြေကိုသွားကြည့်ပါတယ်ကျွန်တော်တယောက်ပဲကြံတော့ပါတယ်ဒါပေမဲ့လည်းကျွန်တော်အတွက်ကโอเคပါတယ်လေဒီမနီလာထဲမှာရှိတဲ့နေရာတွေတခုဖြစ်တဲ့တွန်တူးကိုကျွန်တော်တယောက်ထဲသွားမလားတင်ယူခါသွားလိုက်မယ်ဒါပေမဲ့ပျော်စရာနေရာလေးပါပဲစင်းရဲရတာဟာပျော်စရာလေးပါပဲသူတို့တွေအကုန်လုံးကပြောကြတယ်ကျွန်တော်သူမကိုပြောပါတယ်ခမညာဟာအလွန်ကိုကြည့်လို့ကောင်းတယ်လို့ตุ้มหาตุ้มย่องเนี่ยปั๊บๆกูฉิบไปขะมญาสั่นเยขะมญายีเว่แจกเยดีสั่นอ่ะบ่บาเลยชิชิเล่นๆไม่ရှိပါဘူးไอ้นายถั่วซ้าลูกย่าๆเมเว่ဖြစ်ပါတယ်อเส้นนำ่่นเนี่ยย่าท้าเดกောက်ท้าเดซ้าจวนซ้าจันนี่กูไอ้กูเตลาบีบีเซนมายีแม่ๆเนี่ยซี้ยาบาเดอฉินยีดุ๊กดิกูแลยีซี้ยาบาเดบ่จองเลยสู่รอတချို့စားကျွင်းစားကြံစက်သားဘက်တွေပေါ်မှာထမင်းတွေကတ်ပါလာတတ်ပါတယ်။ဒါတွေကိုရေနဲ့တတိကျကျစီးကြောရပါတယ်။စက်သားမှာဘာမှကတ်မပါနေအောင်လို့အကုန်ဖယ်ရပါတယ်။ကျွန်တော်အထင်လူတွေကစက်သားတွေအားလုံးကိုမစားကြဘူး။သူတို့ကတဝက်ပဲစားတယ်။သူမအတွက်တော့ကောင်းတာပေါ့။သူတို့ကံကောင်းတယ်။တခါတလေဒီစက်သားအကျွင်းအကြံတွေကဇလုံးလေးခုလောက်ရတယ်။ခမညာပတ်စံဘလောက်ရလဲ။တနေ့ဝင်ငွေပီဆို1000လောက်တော့ရတယ်ခမည်းပတ်စံရှာနိုင်တာပဲဒီမှာနေတဲ့လူတွေထက်ကိုကျမသဘောတူပါတယ်သူမကတော့ပြောပါတယ်စိတ်မကောင်းဘူးဒီလိုမျိုးလှုပ်ပေးရတာကိုပေါ့သူမကအရင်မြည်ကြည့်တယ်ပြီးကြတော့သူမရဲ့ customer တွေကိုမေးတယ် okay လားပေါ့သူမရဲ့ customer တွေကတော့ okay တယ်လို့ပြောပါတယ်သူမကတော့စချက်ပါပါတယ်အစ်စ်နံပါတ်3ကျက်သားတွေကိုပြုတ်ပါတယ်ခမည်းတွေ့လားဒီမှာဟော့တော်တချောင်းကံကောင်းရင်တွေ့တယ်သူမကပြောတယ်ကံကောင်းလို့ရှင်ဟော့တော်တစ်ခုလုံးအကြီးကြီးတွေ့တယ်ဘာမှကြိုက်ရာမရှိပါပဲခမည်းတွေ့တဲ့အချိန်မှာဒီဟာကခမည်းအဲ့အတွက်မကောင်းဘူးစိတ်မဖြစ်ဘူးအန္တရာယ်ရှိတယ်ပထမမြင်ပါပဲဒါပေမဲ့ဒီလိုအစားအစာတွေရဲ့နောက်ကျောင်းကိုအခုခမားနားလေတဲ့အခါမှာဘာကြောင့်ဒီလိုတွေလှုပ်လဲဒီလိုစားကြလဲဆိုတာကိုသိပြီပေါ့အစ်စ်နံပါတ်4အယိုးနဲ့အသားကိုခွဲပြီးတော့သုံးမျိုးထွက်လာပါတယ်ပထမဟင်းတွေကိုပြန်ကြောတယ်အသားအပြည့်နဲ့အယိုးတွေကိုအချင်းကြီးတွေနဲ့နယ်ပြီးတော့ချက်တယ်ဘာဂါတွေတွေ့လား cheese ဘာဂါလည်းပါတယ်တွေ့လားပုံမှန်ရိုးရိုးဘာဂါမဟုတ်ဘူး cheese ဘာဂါတွေ cheese အများကြီးနဲ့ချက်တွန်တွေနဲ့ပေါ့အစ်စ်နံပါတ်5ချက်ပါပြီ။နီးသုံးမျိုးနဲ့ချက်ပါတယ်။အခြားဟာတွေပါရော့ထည့်ပြီးတော့ကြော်တယ်ချက်တယ်ပြီးတော့ထမင်းနဲ့နေပြီးစားကြပါတယ်။နောက်ပထမတစ်ခုကတော့သူမက surprise အချိုရီလောင်းတယ်။ဘာကြောင့်လဲ?အရသာအတွက်ပါ။ကြည်ရတာတော့ယူခါလောက်အောင်ပါပဲခင်ဗျာ။သူမယူသားစွာပဲဓာရီကိုလုံနေပါတယ်။ဒီဟာတွေကကျွန်တော်တို့ကြောင်းမှာစားတဲ့ခရစ်ကာတွေလी။အဲ့ဒီခရစ်ကာတွေကိုအဲ့ဒီအစာအစာပေါ်ကိုဖြူတယ်နောက်တော့အချင်းကြီးလောင်းတယ်အဆက်အမှုန်တွေကိုထည့်တယ်ငရုတ်သီးကိုလည်းထည့်တယ်ငရုတ်စီကိုလည်းထည့်တယ်တမသွားအောင်ရောမွေတယ်အဲ့လိုချက်ပါတယ်နောက်တစ်ခုကတော့ deep fry ကြော်တယ်လीအခု၈နာရီနဲ့41မိနစ်ရှိပြီ
ตูมาเลยอาลองเช็ดเปลือกลูนี่บาเพียงดีบีมันดูนี่เดียป้าเปิดเข้ามาเว้ตูมาป้าเว้นจะมาสาบียาวนี่บาบีสาต้องตุรีการอลานี่จะบาบีด้วยล่ะดีปัตมาตะคู่การออดูบูดีเช่นนี้ก็ยุยาตายันตาเช่นนี้ลีเต็มอยู่ป่ะฟลอปายเฮนเลียเต็มอยู่เช็ดเปลือกนี่เนี่ยเช็ดเปลือกท่าละป่ะดูดีอาตะคู่การออโจเจอาศัยป่ะย่อเช็ดท่าเลยนอกตะคู่การอจโนอจัยจ่อท่าละขมยาอนันต์ม่วยลุยาเลยซีการออาซาซาปอดีฮารีกา30ปัสสูบา50สั่นปอตะคาเตยันตูมะกาตะนี่ตะนี่อไมบုံมาตูมะก้าวยะเดอซาอตออจ้วนจวนดิมะเย็นมะตะดูตูมะยะซาต้องดูรีโกจัตตาริอโปบาแท่บีดีบาเดกั่นก้าวเย็นจัตตาอติอตงจี้จี้ริยะมาบาไก่ยาเตเตลีบาเวขะมะกั่นก้าวเย็นฮ้อร่อริแลปาเมบาการิแลปาเมขะมะฮ้อร่อริยะเย็นขะมะหลูโกเปียวเตนปัปปะกาฟรีบาโซวียอตูมะกะอยังโกจินนาดาบาเวตูมะจนเราอวดกาแฟเนี่ยถั่วลาบาบีบันดาซาฮาฟิลิปปินส์เนี่ยป่องหมกปูปูเลยบาละจ้าผิวดาเลยอะห่าโกกาแฟเลเนี่ยตอกยาดาจนอวดก็တော့ยังโอเคบาเวฟิลิปปินส์สไตล์นี่พอยังโอเคเลยจนอยินนี่ก็อะมาจีซ้าแกเลยมะนี่ก็พออเมดารูบารูจนไม่ติดาก็ตะซงตะคู่หาเอราหาอัจฉาดูรีซาบีดาดารีหาอไม้อผิดนี่บาเดตะซงตะหยอกกะเอริซ้าจวนซ้าจันนี่โกกอกปีเปลี่ยนซ้าดากะจน่อเยใส่แท้มาสนูสนอกดอผิดมีบาเดดาบิเมดีโกหยอกลาเดอะคาอตุ่ยอจုံกะรอเปียวชวนมาเดเปียวชวนหมู่กะรออันออหลอกยาออมเมขะมยาฟิลิปปินส์เน่มาเวนีๆฟิลิปปินส์เยเน่แซกคลีมาเวชิๆขะมยาหาบ้ามาမဟုတ်ဘူးดีอะยาริอตั่ดอบอบ้าอย่าเลยสุดโตตื่นด้วยจีบตื่นหาอย่างสาลาวนี่ได้เฉยอัตเช่นบุอาซาซาตะคู่กูย่าตาตะคู่อัตวันเนี่ยซาเนียราบ้าดารีฮารอใส่จังพี่เดียร์ยารีบ้าไซโคโลจีรีบ่ท้าบาลีจะนอตีเดแล้วช้าลุรีเย่ภาษากาลาเรฮารีฮาอะไรฮาซาเนียดูใบซาเนียดูรีอัตวันการอเข้ามาเลยจนอก็တော့ดาบีริโกซ้าบุสันนะရှိပါတယ်ခမညာဒီယာရီကိုဘယ်လိုထင်လဲတူမဟာတနေ့ကိုတထောင်ပီဆိုကိုဒီလိုရောင်းနေပြင်ရတယ်ဆိုတာကိုခမညာဘယ်လိုခံစားရလဲပြောတယ်ပေါ့ဒါဟာတရားဝင်လုတ်ကိုင်းခြင်းပဲတမအာစီဝပါပဲခမညာအမေကဘယ်လိုထောက်ပံပေးလဲတူမရဲ့အကောင်းဆုံးနေသူစားသုံးသူတွေကိုပေးတယ်ตุ้มฮะအလုတ်စူးစားသူတယောက်ဖြစ်တယ်ဒါပေမဲ့တခါတရံကျွန်တော်လဲမလုတ်ချင်တာတွေကိုလုတ်နေရတာပဲตุ้มฮะရိုးသားတယ်သူတို့ကပြောတယ်ตุ้มကအလုတ်ကိုစူးစားတယ်စူးစားပြီးသူတို့ကိုအများကြီးထောက်ပံ့ပေးတယ်ခမားဘယ်လိုခံစားရလဲခမားကိုပိုင်လုပ်ငန်းစတဲ့အချိန်မှာပြီးတော့ကလေးတွေကိုဘယ်လိုထောက်ပံ့ပေးလဲအခုတော့သူတို့ကအလုတ်နဲ့အကိုင်နဲ့ဖြစ်နေပါပြီခမားဘယ်လိုခံစားရလဲตุ้มကအယမ်းပြောတယ်ဘာကြောင့်လဲဆိုတော့ဒီဟာရီအားလုံးကတူမကိုရင်ကိုကြလောက်ကင်ထားလို့ပါပဲတူမဟာတူမရဲ့အမကိုတူမဘာလို့ရမလဲလို့မေးတယ်ပတ်စံ၃နောင်ပတ်စုကိုတူမအမချီရချီးတယ်ဒါနဲ့ပဲတူမစခဲ့တယ်ဒါနဲ့ပဲတူမပတ်စံအများကြီးရှာနိုင်တယ်ကျွန်တော်တော်တော်ကိုအံ့ဩခဲ့ရပါတယ်ကျွန်တော်လမ်းပေါ်မှာကြည့်ရတယ်အခြားသူတွေဘလို့ထင်လဲဆိုတော့ကျွန်တော်မသိဘူးခမညကတော့အခွင့်အရေးကိုကောင်းကောင်းအသုံးချနိုင်တာပဲဒီကဟာတော့ကြည်ရတာကတော့အေးအေးလေးပါပဲဒါဟာတူမအခန်းအခြားအခန်းတွေလည်းရှိပါသေးတယ်တူမကဒီမှာအိတ်တယ်ခမညာတီတီချာချာကိုပျော့ပျော့ရွှင်ရွှင်နဲ့စားသုံးသူတွေကိုကြွေးတာကိုတွေ့တယ်နေ့တိုင်းဘော့စ်တယောက်နေနဲ့ဘလို့ခံစားရလဲပျော့တယ်ဒါလို့ဒါတစ်နှစ်ပဲရှိသေးတယ်အရင်နှစ်အနေငယ်ကတူမရဲ့ယောက်ျားဟာตูม่าကိုထားခဲ့တော့ကตูม่าဟာအင်မတန်နာကျင်ခံစားခဲ့ရတယ်။ตูม่าစိတ်သက်တည်းလဲကြခဲ့ပါတယ်။ตูม่าအိတ်တလုံးကိုလွှဲပြီးရှောက်သွားနေချိန်မှာပဲအခွင့်အရေးတစ်ခုကိုမြင်ခဲ့ပါတယ်။ပျော်ရွှင်မှုအဲ့ဒီပျော်ရွှင်မှုဟာပဲตูม่าဟာตูม่าရဲ့ဖောက်တယ်တွေကိုပျော်ရွှင်ခြင်းတွေယူလာပေးခဲ့ပါတယ်။ตูม่าပျော်တယ်ตูม่าမှာတန်မှုတစ်ခုရှိလို့ပါပဲ။ตูม่าရဲ့ဘဝမှာတန်မှုတစ်ခုအနေနဲ့ตูม่าဟာရှိခဲ့ပါတယ်။တစ်ချိန်တည်းမှာပဲตูม่าဟာမိသားစုနဲ့ကလေးတွေကိုပျော်ရွှင်မှုကို
ปีนายบาดีเลยตูมากะตูมาเยยอกจ้าอิญยอกจ้ากูตัดตีปะနိုင်แกเลยตูมาเดียวแท้เลุ่นနိုင်เนี่ยกะลีดิกูหญีดองหี่ยวปีนายเนี่ยตูมาโกไรซีมันขันกวยနိုင်เนี่ยอัจฉิกันจัจจาบ่ดีฮากะจม่ะเยสิ่งขอหมู่เวลีเปียวชวนหมู่อดิกะต่อจักก็รอบาเลยบ้าจังเปียวနေดาเลยขะมญาบวะตะชาวลงดีโลยงกันมีณีถ่ายแกยาขะมญาบลูเปียวออนนี่เลยตูมาเยอภีก็รอยูสิ้นมาเลยပြောစရာပါပဲအတိတ်ဘဲကတော့ကျွန်တော်တို့မှာဝမ်းနည်းမှုလေးတွေရှိမယ်ပြဿနာလေးတွေရင်ထဲမှာရှိတယ်ဒါပေမဲ့သူမကပျော်အောင်နေရမယ်လို့ပြောပါတယ်မနက်9နာရီခွဲရှိပါပြီဖောက်တယ်တွေစရောက်လာပါပြီဒီမနက်တစ်ချိန်မှာပဲတော်တော်ကိုအလုတ်များနေပါပြီအိမ်တအိမ်လုံးလဲစားသုံးသူတွေအပြည့်ပါပဲလူတွေဟာထိုင်ပြီးမရေရှက်ရေစားနေကြပါပြီပပ breakfast ပဲဖြစ်ပါတယ်ကျွန်တော်ကဘာအနှံ့ကိုရိုက်ခဲ့တဲ့ဗီဒီယိုတွေထဲမှာမှထူးခြားတဲ့မြင်ကွင်းပါပဲကဘာတဝမ်းရိုက်ခဲ့တဲ့ရှစ်နှစ်တာကာလမှာအခုဟာကကျွန်တော်တခါမှမရိုက်ဘူးတဲ့ဇက်ကြောင်းလေးပါကျွန်တော်နားမှာရှိတဲ့ပပဝယ်စားတဲ့အမျိုးသားပါယူယူဂျွန်မှာခမရပပအများကြီးစားလာကျွန်တော်ခမရငယ်ငယ်လေးတွေကစားတာလားခမရငယ်ငယ်လေးတွေကဒီမာနေတာလားဒီမာနေရတာဟုခမရပြောလားဒီမှာရှိတဲ့လူတွေကတော့ပျော်နေကြတယ်ခမားသိလားလူတွေကဒီနေရာဟာကြောက်ဖို့ကောင်းတယ်ကျွန်တော်သွားတဲ့အချိန်မှာဂယုစိုက်ပြီးသွားပါလို့တော့ပြောကြပါတယ်ခမားပတ်ပတ်ကိုနေတိုင်းစားလားအရက်အရသာရှိပါတယ်ခမားအဗလင်းရဲ့အချက်ပြုတ်ကိုသဘောကျလားကျွန်တော်သဘောကျပါတယ်ခေါင်းမိုးကတတော်ကိုနှိမ့်နေအတွင်းကိုဝင်ရင်ငုတ်သွားမှရတယ်ခမင်းရပါပြီကျွန်တော်ဒါကိုတပတ်ကို၃ချိန်စားပါတယ်ခမားဒါကိုစားတဲ့အချိန်ဘလို့တွေးထင်လဲအခြားသူတွေစားပြီသားလို့ခမားထင်လားဒါဟာပုံမှန်အစားစားပဲလို့ထင်လားကျွန်တော်ကတော့ဒီထဲမှာပိုးမွားတွေသေးတယ်အစားအစာကတန့်ရှင်းမှုရှိရမယ်ဒါအဓိကပါပဲကျန်တာတွေကတော့ကျွန်တော်မတွေးဘူးစားသုံးသူတွေကတော့တုံ့ပြန်ချက်ကတော့ပြိုင်ဘက်ကင်းပါပဲသူတို့စားနေတဲ့ brand ကအဓိကအရေးမကြီးပါဘူးကျွန်တော်ပြောပါတယ်ကျွန်တော်မှာအစားအသောက်နဲ့ပတ်သက်ပြီးအစိတ်ဖြစ်မှုပါတယ်ကျွန်တော်ဒါကိုတော့ကျွန်တော်မစားနိုင်ဘူးလို့ကျွန်တော်ထင်ပါတယ်ကျွန်တော်ရဲ့ဘဝမှာဒါဟာပထမဦးဆုံးအကြိမ်ပါပဲတခြားသူကြွေးတာစားဖို့ဒါပထမဦးဆုံးအကြိမ်ရင်းဆိုမှုပါပဲအဗလင်ကတော့ကျွန်တော်ကိုစားပါလို့ပြောပါတယ်ဒါပေမဲ့ကျွန်တော်မစားရဲပါဘူးကျွန်တော်မသိပါဘူးကျွန်တော်အတွက်တော့မှန်တယ်လို့မခံစားမိပါဘူးလေဒါပေမဲ့ချီဝီကတော့စားပါတယ်ကျွန်တော်ရဲ့ကင်မရာမန်မိုက်လဲစားပါတယ်ကျွန်တော်ရဲ့ပထမဦးဆုံးအကြိမ်စားခြင်းပါပဲကျွန်တော်ကမတူညီတဲ့ documentary တော်တော်များများကိုကြည့်ဘူးပါတယ်မတူညီတဲ့နိုင်ငံတကာဗီဒီယိုတွေပေါ့ဒါဟာပထမဦးဆုံးကျွန်တော်စားခြင်းပါပဲဖလပိုင်အစားအစာကမပူရင်မပြည့်စုံပါဘူးကျွန်တော်တို့မှာရွှင်ရောင်စွန်းနဲ့စားရတာဖြစ်ပါတယ်ကုတ်အချိုရီတောက်ပါလားကုတ်ကပတ်ပတ်မဟုတ်ပါဘူးရှင့်ကိုအစာကြေလွယ်အောင်ကူညီပေးပါလိမ့်မယ်ရှင်ကဟမ်ဘာဂါရမယ်ကျွန်တော်ကဖူးဘလော့ဂါဆိုတော့အများကြီးရတာပေါ့ကျွန်တော်သိကျင်ပါတယ်ဒါကဂျိုလီဘီဂါပဲဖြစ်မယ်ကျွန်တော်မှာဘာဂါအကြီးကြီးပဲတွေ့လားဒီမှာအကြီးကြီးပဲတွန်တူးကဟက်ပီလန်ချီယာအိုးကောင်းလိုက်တာကြွတ်ကြွတ်ရွရွလေးပဲဝိုင်းရဲ့နဲ့ကို juicy flavor အရသာလေးလည်းရတယ်ဒါက McDonald's ကပဲတေးကြတယ် 100% ပဲတေးကြတာကတော့ကြက်ကြုံကအဆက်ကျွန်တော်လည်းစားတယ်သူမလည်းစားတယ်သူမကိုယ်တိုင်ချက်တဲ့ဟာကိုသူမမင်းရရှက်ရစားပြနေတယ်ကျွန်တော် Evelyn ရဲ့ဆိုင်ကိုဘာကြောင့်ကြိုက်တာလဲဆိုတော့နွေနွေထွေထွေကြိုးဆိုတယ်ပုံမှန်ဟင်းလျာကိုအများကြီးရှေ့မှာချက်ပြတယ်သူမဟာနှုတ်ချိုးတယ်ဒါကပဲသူမရဲ့အတွေ့အကြုံတစ်စိတ်တစ်ပိုင်းမှာပဲရင်းနှီးဖော်ယူတယ်ပျော်ရွှင်မှုကိုပေးတယ်လာစားတယ်ဒီအတိုင်းအဝိုင်းကိုပေါ့ကျွန်တော်တို့အားလုံးဒီအစားအစာတွေကိုစားကြပါတယ်သင်ဟာတင့်မိပါတွေကိုဒီကိုခေါ်လာမယ်ဆိုရင်ဒီလိုစင်းရတဲ့လူတွေဒီလိုနိုင်ငံထဲမှာသူတို့ဟာကန်နေကြပါတယ်အမိုက်ထဲကနေပြီးတော့စနေကြတာဖြစ်ပါတယ်ဒါပေမဲ့ဒီကိုလာပြီးကြည့်တဲ့အခါမှာအဗလင်းရဲ့ချက်ပြုတ်တဲ့ style တွေကိုတင်တွေ့ပါလိမ့်မယ်တန်ရှင်းတက်ရက်မှုရှိတယ်ဆိုတာတွေကိုပေါ့ကျွန်တော်မိပါတယ်လေဒါဟာမှန်တယ်လို့တွေ့ပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကျေနပ်မှုတော့အ ਨੇ ဆုံးပျော်ရွှင်မှုတွေတော့ရပါမယ်ဘာပဲဖြစ်ဖြစ်ဒီမှာမှန်တယ်လို့ကျွန်တော်ထင်ပါတယ်
ขมย่ากูดีกูเล่ลาเจเจเนตึงงั้นซารียูเจเจเนตอนดูมาหนีได้หลูหลูแชเลนจิ้นฤอติบาเวตูรุเยญัตนามาเปาะชวยมุฤตุยยาเรตันโมทาน้าเหลมุฤตุยยาเรน้าถองตัดมุอปิอวาชีเดซูรากูตุยยาเรฟิลิปปินส์နိုင်ငံဟာကဘာပေါ်မှာကျွန်တော်အကြိုက်ဆုံးနိုင်ငံတစ်ခုပါပဲ99ရာခိုင်နှုန်းပြောရလို့ရှိရင်ဒီဗီဒီယိုထဲမှာကျွန်တော်က positive vibe နဲ့ရိုက်ရခြင်းဖြစ်ပါတယ်ဒီဆက်ကြောင့်ကိုဘာကြောင့်ကျွန်တော်ရိုက်ကြတာလဲကျွန်တော်တို့ဒီလိုလစ်လူမရှိတင်ပါဘူးတွန်ဒူးမှာဘာတွေဖြစ်နေတယ်လဲဆိုတာကိုပေါ့အဗလင်းကိုလည်းတကယ်အားကြလောက်တဲ့အမခန့်လောက်တဲ့အမျိုးသမီးအဖြစ်ကျွန်တော်ကတော့ခံစားမိပါတယ်